မင်္ဂလာပါရှင် SSP Channel မှာကြိုဆိုပါတယ်ဒီနေ့တော့ကြက်သားကိုထိုင်းလူမျိုးတို့ချက်တဲ့ပုံစံအတိုင်းဆက်ဆက်ကလေးချက်ပြမှာဖြစ်ပါတယ်ဒါပေမဲ့လို့ကျွန်မဒီနေ့စိတ်ဖူးထည့်ပြီးတော့မချက်ပြပါဘူးဘာလို့လဲဆိုတော့မြန်မာနိုင်ငံအတွင်းကလူတွေကစိတ်ဖူးရှာမရတတ်ပါဘူးဒါကြောင့်မလို့ပါနော်လိုအပ်တာလေးတွေပြောပါမယ်လုံးနေချာပစ္စည်းလေးတွေပဲလိုအပ်တာဖြစ်ပါတယ်ဒီမှာကျွန်မကြက်သွန်နီပြီးကြက်သွန်မျိုးစနွင်းတက်ကိုကတော့အမှုန့်အသုံးပြနိုင်တယ်ပြီးတော့ဇံပလင်လေးတွေပပလီထားတယ်ပြီးတော့ဒီဘက်ကပဒဲခေါ်ပါပဒဲခေါ်လေးတွေလီထားတယ်เนาะဒါမြန်မာနိုင်ငံအတွင်းမှာရှာရမှာပါဒါကတော့ငရုတ်ကောင်းပါဒီငရုတ်ကောင်းကိုဒီအုံးစုနဲ့တပါးနဲ့ထားလိုက်မယ်အဲ့ဒါကထောင်းရံအတွက်ပါเนาะကျမကသွားပြီးတော့ငရုတ်ကြီးထောင်းมาဖြစ်တယ်ဒါကြောင့်မလို့ပါပူပူဆက်ဆက်လေးချက်มาဖြစ်ပါတယ်ဒါကြောင့်မလို့ငရုတ်ကောင်းကိုငရုတ်ကြီးကိုအသုံးပြုတာဖြစ်ပါတယ်ပြီးတော့ငြုံတီးငြုံတီးရောဒီမှာအရှိတောင်မင်းရှိရဲ့ရှင့်အရှိတောင်ကိုကျမရင်ဆိုင်နာတယ်ပြီးတော့ငပိအနေငယ်ထဲထောင်းမယ်ကဖောင်အရွက်လိုအပ်ပါတယ်ကဖောင်အရွက်ဆိုတာဒီလိုဟာမျိုးလေးပါနော်မြန်မာနိုင်ငံအတွင်းကတော့ကလားပင်စိမ့်လို့ခေါ်ကြတယ်လို့ဆိုပါတယ်သူကအယိုးလေးကအစိမ့်အောင်ယိုးလေးပါနော်ဒီလိုအဖူးလေးတွေပါတယ်တချို့ကကလားပင်စိမ့်လို့ကျမကိုလာပြောကြပါတယ်နော်အဲကျမအရင်တော့38လမ်းစီမှာဝယ်ပြီးတော့သုံးလေးရှိပါတယ်ရန်ကုန်ကလူတွေပေါ့နော်ပြီးတော့ကျမဒီမှာရှောင်းနူရွက်ခေါ်ရှောင်းဘလူးရွက်သုံးပါမယ်ရှောင်းရွက်မဟုတ်ပါဘူးเนาะရှောင်းရွက်ဆိုခါပါတယ်ဒီရွက်ကလုံးဝမခါပါဘူးမွှေးပါတယ်ရတာလုံးဝခါရရတာမရှိပါဘူးပြီးတဲ့အခါမှာကြက်သားကတော့ကျမဒီမှာ600 gram အသုံးပြုပါမယ်တကီလိုမှာ65ကြက်သားရှိပါတယ်เนาะပထမဦးဆုံးကျမကငရုတ်ကောင်းကိုစထားမှာဖြစ်ပါတယ်ငရုတ်တင်းဒီအနှစ်ကအရန်ကိုအရေးကြီးပါတယ်ဒီအတွက်ကိုပေါ့နော်ကဲမိမိကစိတ်ဖူးထည့်ထောင်းနေတယ်ဆိုရင်လေဒီမှာစိတ်ဖူးကိုထည့်ပြီးတော့ထောင်းနိုင်ပါတယ်ငရုတ်ကောင်းကြည်လာရင်ရင်းစိမ်နာတယ်ငရုတ်ဒီထည့်ပါတယ်ကိုကအပွားရောင်အပူတောင်သုံးနေတယ်ဆိုရင်လေရပါတယ်နော်ဒါကတော့စိတ်ကြိုက်ပါအထိုင်းနိုင်ငံမှာတော့အပွားရောင်အပူတောင်မရှိတဲ့လောက်ကိုရှားပါတယ်မြင်လဲမမြင်ဘူးလို့ပဲပြောရမှာပါပဲဒီနိုင်ငံမှာလေကျွန်မရန်ကုန်ကဝယ်မလာဘူးဆိုရင်တော့ဒီအပူတောင်ကမရှိတဲ့လောက်ကိုရှားပါတယ်ရှင်ငရုတ်ဒီကိုတော့ကျမတို့မြန်မာလူမျိုးတွေထောင်းတဲ့ပုံစံအတိုင်းပဲညံ့အောင်ထောင်းပါမှာဖြစ်ပါတယ်ဆနွင်းတက်လေးထည့်ပါတယ်ဒီနိုင်ငံမှာကတော့ဆနွင်းတက်ကိုအများဆုံးအသုံးပြုကြတယ်ဆနွင်းမှုတ်ကတော့တုံတန်တိတ်ပြီးတော့မသုံးတတ်ကြဘူးဒီဆနွင်းအစ်စ်ကိုပဲသုံးတာပို့ပြီးတော့များပါတယ်နော်ဆနွင်းလေးကိုကြေအောင်ထောင်းမယ်သူကြေလာတယ်ဆိုရင်တော့ကျမပထမပြထားတယ်ဒီမှာကြက်တွန်နီဘာညာပေါ့နော်အဲ့ဒါလေးကိုတစ်ခုချင်းစီထည့်ထောင်းနိုင်သလိုအကုန်လုံးထည့်ပြီးတော့လည်းတစ်ပါးလေးထောင်းနိုင်ပါကျမတော့ဒီမှာထောင်းရလေတယ်ဇမ်ဘလင်ကိုပထမဆုံးထည့်ပြီးတော့ထောင်းတယ်ဘာလို့လဲဆိုတော့ဒီငရုတ်နှစ်ကိုကျမအရန်ကိုညက်ညက်ကလေးလိုချင်တယ်လိုချင်တဲ့အတွက်ကြောင့်မလို့လုံးဝကြေလွယ်တဲ့ဟာအရင်ထည့်ပြီးတော့ထောင်းလိုက်တယ်ပြီးတော့လီးထားတဲ့ပဒဲကောလေးတွေထည့်ပါတယ်မိမိကစိတ်ဖူးရှာရတယ်ဆိုရင်စိတ်ဖူးထည့်ပြီးထောင်းနိုင်ပါတယ်စိတ်ဖူးထည့်တော့မှွေးတာပေါ့နော်စားကောင်းတာပေါ့ပြီးရင်အားလုံးတစ်ဖန်ကြေသွားပြီဆိုတဲ့နေထားရောက်တဲ့ဆိုရင်တော့ကျက်သွန်ပြူနဲ့ကျက်သွန်နီထည့်ပြီးတော့ထောင်းပါတယ်ကျက်သွန်ပြူကကျက်သွန်နီထက်နည်းရပါမယ်ကျွန်တော်တို့မြန်မာလူမျိုးတွေထောင်းလို့ရှိတဲ့ပုံစံအတိုင်းပါပဲနော်နောက်ဆုံးမှာတော့ကျမကသူ့တွေကိုငပိနည်းနည်းပါเนาะနည်းနည်းပါပဲထည့်ပါတယ်ထည့်ပြီးတော့ထောင်းပါမယ်ဒီငရုတ်တီးတောင်းကအဓိကဖြစ်ပါတယ်เนาะဒီကြက်သားဟင်းကစားကောင်းတယ်မှုေးတယ်ပြီးတော့ကိုကဆက်ဆက်ကလေးကြိုက်တယ်ဆိုရင်เนาะဒီနည်းကိုအသုံးပြုပြီးစားနိုင်တယ်ဒါကတော့ထိုင်းလူမျိုးတို့လှုပ်ရှားလေးရှိတဲ့ပုံစံပါပဲเนาะသူတို့ကစီကိုနည်းနည်းလေးပဲတုံးပါတယ်စီနည်းနည်းပါတယ်ဒီငရုတ်နှစ်နဲ့ပွင့်နေအောင်သူတို့စီတက်ပါတယ်စီကိုအများကြီးသုံးနေသုံးထားတော့မရှိပါဘူးကျမလည်းစီကြောက်တာပါတာပေါ့နော်ဒါကြောင့်မလို့ကျမကစီနဲနဲနဲ့ဒီငရုတ်နှစ်ကိုမှွေးနေအောင်ကျမစီတက်ခဲ့တယ ငရုတ်နှစ်ကလေးကလုံးဝမွေးလာတဲ့အနေထားဆိုရင်တော့ကြက်သားထည့်ပါတယ်ကြက်သားကိုစားစနွင်းနေလေးမရှိပါဘူးဒီလိုခုတ်ထစ်ပြီးတော့ပဲထည့်လို့ရှိပါတယ်အကယ်၍မြန်မာလူမျိုးတွေကကျမကစားစနွင်းနေခြင်းနဲ့မှရရလာရပါတယ်နော်
စာစနစ်နဲ့ပြီးတော့နှက်ထားပြီးတော့ဒီတဲ့ကိုထည့်လို့ရပါတယ်စတားနဲ့စီတက်လေးတမလာတဲ့နေသားဆိုရင်တော့ကျမကသူ့တဲကိုစုံချင်းရေထည့်ပါတယ်အများကြီးလည်းမထည့်ပါဘူးเนาะကျမကဒီမှာသူ့ကိုချက်ကြော်လေးပုံစံမျိုးလေးလုပ်มาဖြစ်တဲ့အတွက်ကြောင့်မလို့ရေကိုအနည်းငယ်ပဲထည့်ပါတယ်ဒိမီမီကအစီနဲ့ပါစားခြင်းနဲ့ရေများများထည့်ခြင်းနဲ့ဆိုရင်လည်းဒါကစိတ်ကြိုက်ပါလုပ်ရပါတယ်เนาะသူတွေကိုစက်သားမုတ်ထမင်းစားစုံနဲ့လေးပုံတစ်ပုံခန်းထည့်တယ်။ခိုင်းစားစားဖြစ်တဲ့အတွက်ကြောင့်မို့ကျွန်မကဒီမှာတကြားနဲ့ရောပြီးချက်မှာဖြစ်တယ်။ဒါကတော့ gain မိမိကတကြားမကြိုက်ဘူးဆိုရင်စက်သားမုတ်ရင်းပဲလည်းရတယ်၊ချုံမုတ်လည်းရတယ်ဒါစိတ်ကြိုက်ပါနော်။ကျွန်မကတကြားကိုဒီမှာထမင်းစားစုံနဲ့တစ်စုံခန့်ထည့်တယ်။ပြီးတော့ကျွန်မသူတွေကိုငမ်းများရင်ထမင်းစားစုံနဲ့နှစ်စုံခန့်ထည့်ပါတယ်။သူတို့ကတော့စားထည့်ပြီးတော့ချက်လည်းမရှိပါဘူး။ဒါပေမဲ့လို့မိမိကလိုအပ်တယ်လို့ယူဆတယ်ဆိုရင်တော့စားအနေငယ်ထည့်ပြီးတော့ချက်နိုင်ပါတယ်။ငပိလေးပါတဲ့အတွက်ကြောင့်မလို့တော့သူတို့ကစားထည့်ပြီးတော့ချက်လည်းမရှိပါဘူးเนาะ။ပြီးရင်တော့အလုံးကိုတမအောင်တည်တည်ဆန်းဆန်းရောင်းမနဲ့မှွေပေးမယ်။စက်သားကတိတ်မကျက်သေးပါဘူး။အနေအထားကတော့90ရာခိုင်နှုန်းလောက်နူးလာတယ်။အတွင်းမိုင်းတွေကတိတ်မကျက်သေးတာမို့လို့ကျွန်မကဆက်ပြီးတော့တည်ခဲ့ပါတယ်။ချိန်နေတဲ့အတွင်းမှာပဲစက်သားကလုံးဝနူးလာတယ်။စက်သားကိုယ်တိုင်ကလည်းအရည်တွေထွက်လာတာကိုတွေ့ရပါလိမ့်မယ်။စက်သားကရှိတဲ့အရည်ရဲ့ပထမကျမထည့်ထားတဲ့အရည်နဲ့ဆိုတော့စက်သားကမိနစ်20လောက်ကြာတဲ့အခါမှာနူးလာပါတယ်။အဲ့လိုနူးလာပြီးကိုကအသားကလည်းလုံးဝစားလို့ရတဲ့အနေအထားဖြစ်ပြီးမိမိကြိုက်နေတဲ့အနေအထားရောက်တယ်ဆိုရင်တော့ကျမတို့အပေါ်ကနေပြီးတော့ကဖောင်ရွက်အုပ်ပါတယ်။မိမိကကဖောင်ရွက်မရှိဘူးဆိုရင်ပင်စင်းရွက်အုံနိုင်ပါတယ်เนาะစားလူကောင်းနဲ့လှုပ်ပြီးတော့စားကြည့်ပါเนาะပြီးတော့ဒါကတော့ရှောင်းနှုတ်ရွက်ခေါ်ရှောက်ဘလူးရွက်ပါအဲ့ဒီဟာကိုအုပ်ပါတယ်ရှောင်းရွက်ရှာလို့မရဘူးဆိုရင်ပင်စင်းရွက်တစ်ခုရဲနဲ့လည်းအုပ်ပြီးတော့သုံးဆောင်နိုင်ပါတယ်เนาะဒီကြက်သားဟင်းလေးကဆက်ဆက်လေးမွှေးမွှေးလေးဖြစ်တဲ့တဲ့ကြောင့်မလို့အရန်စားကောင်းတဲ့ထမင်းမိန်စင်ရဲ့အရာတစ်ခုဖြစ်ပါတယ်ကိုနေသားဆိုရင်တော့ဇတာဟင်းလေးက ready ပဲအဲ့တော့စိတ်ကြိုက်ပကံလေးကိုထည့်ပြီးတော့သုံးဆောင်နိုင်ပါတယ်အနစ်ကလေးနဲ့ထမင်းနဲ့လည်းနေစားလို့ရတယ်ဆက်လဲဆက်တယ်မွေးလဲမွေးတယ်ဒါကတော့ဇတာကိုကျမတို့မြမရိုးရဇတာချက်တဲ့ဤမဟုတ်ဘဲနဲ့ထိုင်းရိုးရချက်တဲ့ဤတိုင်းကျမလိုက်ချက်ပြရခြင်းဖြစ်ပါတယ်ဒါကြောင့်မလို့မိမိကအရသာအခြားအရသာတစ်ခုနဲ့ပြောင်းပြီးတော့စားသုံးညင်နေဆိုရင်တော့ဒီဤကိုလိုက်ချက်ပြီးတော့သုံးဆောင်နိုင်ပါတယ်အားလုံးပဲအဆင်ပြေမယ်လို့ယူဆပါတယ် Thank you ပါစားချက်ပါအောင်ရှင်စားခွင့်ပြုပါရှင် Thank you ပါ